di su khu chi khai sia mu leng ma li gu no jan tu mi yin pa lu ho ma mai ma ri sai pen ya do tin win pen me chit ba de tin win pen ya a ne mdan ma pi do tin ma lu sa a pen de myo le chit ba de pon dong ye a swae taung nan ma ma tui ya chit ba de တဆက်တည်းမှာပဲစွတ်တိုက်တန်ဒီလည်းကြားနေရပါဘူးကျွန်တော်တို့ဆက်ချောက်လာပါမယ်တော်ပြုံးတီးမှုရဲ့မြေခွင်းနေရာတော့တဖြည်းဖြည်းဖြည်းနဲ့စိုးရိမ်စရာဖြစ်ပါတယ်ကျွန်တော်တို့ဟိုဟောကဒီနိုင်ရှာဖွေတရုတ်တွေလာတော့ငါမင်းခွဲတော့ကနေပြီးမှဒီသူပြန်မေးရအောင်နှစ်လားတော့ဆိုကျွန်တော်မိုးရတဲ့ခါမှာပြူသွားတာမော်ဘာဘလို့ဖြစ်လို့ပြူသွားရလို့သိလဲကျွန်တော်တို့ပြူရတော့ဒါသူတို့လာတဲ့မင်းခွဲတို့ပြူတာကဖြစ်ရမယ်လို့ခံမှန်းညီထားတာဘယ်လိုကလည်းမပြူမိဘူးဒါမျိုးအင်းတော့တခါမှမဖြစ်ဘူးမပြူဘူးပြူလည်းမပြူမိဘူးဒါမျိုးအခုဒါကဟိုမိုင်းခွဲတဲ့နေရာနဲ့ဆိုနီးလားမင်းခွေးရည်လားဆိုကျွန်တော်ကလားဆိုကျွန်တော်ကအလောက်ခေါ်လာပါတူဖာလုံးမကွာလားပိုပိုလေးရတယ်လမ်းလာကြောဟုတ်ကဲ့ဘာလို့ဒီမှာပြူတာလမ်းလမ်းနဲ့အဲနှစ်ဖာလုံးတော့မကွာတော့ဟောပေါ်နှစ်ဖာလုံးတော့အကွာမာတော့ဒါမျိုးဖြစ်နေတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါဟုတ်ကျွန်တော်အသက်60ပြည့်တော့တာဒါမျိုးတစ်ခါမှမပြူသေးဘူးဒါ60နှစ်လေးနှစ်ရှိပြီကျွန်တော်အဲ62နှစ်တော့ပါကျွန်တော်ပြူတာဟာနှစ်နှစ်ရှိတော့တာဟုတ်ခွဲတဲ့အရှင်တော့ပရမအကြောင်းလေအထက်ပဲခမပြီးအကြောင်းထပ်ပေါ်နေတယ်ဖြစ်တယ်လာမြင်ရတဲ့ဒါပြူထားတဲ့ထိတ်ဆက်ကနေပြီးတော့မှဟိုဘက်ကိုပြီ300ဆိုလို့ရှိရင်အဲ့ဒီမှာမိုင်းချင်းရှိတယ်သူတို့အဲ့ဒီမိုင်းချင်းကโอ้อาชิเนี่ยเอาตูตันๆดาวชอกตั้นสีพี่တော့ผอกคว้ยตัวได้ไมล้านบ่ไอ้ไมล้านนี่พี่တော့ดีปี300อกวานี่พี่တော့ซะพี่တော့มาอี้จะลาล่ะเว้ยอี้จะลาล่ะเนาะอะยินตรงอ่ะดีอ่ะก็ดาดายาคิงพี่อะคือเราနေได้เนี่ยยาคิงพี่โหไปแท้มาเลจองยูบ่ไอ้เลจองยูนี่อ่ะอบัวปี่แต่อาจองลาบาละไอ้มาแท้กูเน่งวนดีกองนี่อ่ะเปลี่ยนเนี่ยตะคายอบัวกูโมดิไอ้หลุนี่ဖြစ်သွားတာပေါ့နောက်ဒီကောင်ကလည်းတလျှောက်လုံးတစ်ခါလဲဟိုအဲ့ဒီတောင်ချီတဲ့ဟိုအရှိအေးဘိုင်းတောင်ချီအစအထိတောက်လျှောက်အဲ့လိုပဲတစ်ခါလဲနင်းညင်မြင်ညင်နင်းညင်မြင်ညင်နဲ့ခါလဲအဲဒီပြူရင်းပြူရင်းပြူရင်းနဲ့အဲ့လိုတွေဖြစ်သွားတာပြူတာဘယ်တော့ကြာလဲပြူတဲ့အချိန်ဟာလာပိုင်းပထမဆုံးကတော့ရစ်ပိုင်းအတွင်းမှာတော်တော်ပြူပစ်လိုက်တာပဲ3-4ရက်အတွင်းမှာအရန်ခက်ကြမ်းကြမ်းပြူလိုက်တာနောက်ပိုင်းကျတော့သူကလည်းတဖြည်းဖြည်းနဲ့ပဲဒါအီးစင်းလှုပ်ရှားနေတာပဲဆုံးရှုံးမှုကြပါလေရှိတယ်ဆုံးရှုံးမှုကျတော့ကျွန်တော်တို့ဒီလဲယာမြေလဲမြေယာမြေအလုံးဧကတရာလောက်ဒီဒီနာပတ်ဝန်းကျင်မှာဟုတ်တယ်ဟုတ်တယ်ဒီအခုပြိုကျသွားတဲ့ဒီအထက်မှာဥပေါင်း30ကျော်ဥပေါင်း30ကျော်ရဲ့ဒီလဲမြေယာမြေပေါ့အဲ့လိုကြီးဧကတရာကျော်ဟုတ်တယ်ဒီလေမြေကတော့80ဝမ်းကျင်လောက်ရှိမယ်ဒီယာမြေကတော့30ဝမ်းကျင်လောက်ရှိမယ်အဲ့ဧကတရာလောက်ဒီဥပေါင်း30ဒီမြေတွေပေါ့အဲ့လိုပဲလုတ်ကင်မရအောင်စမရအောင်ဒီလိုပြိုပွဲမှဒါပစ္စည်းသွားတာတခြားထိခိုက်တာပါလေတခြားထိခိုက်တဲ့အနေထားမှာတော့ထူးထူးထူးတွေတော့မရှိနိုင်ပါဘူးအေးတိနံနေပြစ်သွားတာလဲပါတာပေါ့သူကစဘာတွေထွက်ချိန်မှဲ့ချိန်ဆိုတော့အဲ့စဘာတွေကလည်းဟိုသိင်းလို့ဆေးလို့အောင်လဲမအောင်လိုက်တော့ဘူးလေရလဲမရလဲဆိုတော့တိနံပြတ်သွားတယ်နောက်ဒီလူနေတဲတွေဘာတွေပြတ်တယ်ပေါ့ဟောပြီးတော့မှဒီသစ်ပင်တွေဘာတွေလဲအကုန်လုံးဆုံးချုံသွားတာပေါ့ဒီတဘာဝတော်တွေဘာတွေလဲဟောတော်တွေအပင်တွေတော်မျိုးကြတာအပင်တွေတော်တော်ပြိုဆိုပြိုလဲတဲ့အောက်မှာကိုမြည်ကြီးတဲ့ရောက်ပြီးတော့ပြီးမှလာသေသွားတော့တာပေါ့သူကလူတွေထိခိုက်တာရှိသေးလားလူတွေဘာတွေထိခိုက်တာကတော့မရှိလိုက်ကြဘူးဗျဟော
เนเน่ดีหนีปิวราทีเนี่ยมีปิวราทีเนี่ยสุบิโดมาเส้นพี่จ้ะรอล่ะนี่นัวนี่ไปเลยตะคาเนี่ยมันไม่รู้เลยนะเนี่ยเฉยมีตะคาเนี่ยพี่ซ้วยตะคาเนี่ยเอ็งโหยัวไปกอกโกลงโหเตยจ้ะรอล่ะบ่อะโลอะโลดีหวานนี่ถูกจ้ะดีมีไม่ไปดีหนีก็อ่อก็หนีปิโดมาดาพี่อาจารย์โหเอาฉี่ก็ดีเปียงอะยังนึงอ่ะเปียงเปียงไปมั้ยโลดีเอาแท้โหเสร็จဝင်ตัวได้ไอ้เสร็จဝင်ตัวပြီးတော့มาตะคาดี ဒီပြန်ကြတော့တခါဒီပေါ်ထောင်းတက်လာထောင်းတက်လာတာဟိုမေးပြန်ကကြတော့ဟိုးအောက်ထဲထိပြုတ်ကြသွားတာဒါနောက်မကြာမီတွေ့ရလိမ့်မယ်ကျွန်တော်တို့သွားလို့ရှိရင်လေတွေ့ရအောင်ပါပဲအဲ့တော့တက်တော့တက်ပင်နေသူသူဒီတက်တော့အမိပြုတ်တဲ့ဒီတင်းကတိစာဒီဒီကားကောင်းပေါ့နော်သူအဲ့လိုမျိုးစုံစုံပြတ်စီပြတ်စီသွားတာရှိတာအဲ့လိုတွေကတော့မတွေ့ရမတွေ့ရဘူးဗျဟုတ်ဟုတ်ဟုတ်တော့တုံးဆိုလဲဒီဘလောက
ก็ง้าอย่าจอ6อย่างวันจริงสิไหนเลยลูกค้ําไม่ได้เปียผู้ตันติดดีไปบาตัวดิผู้ตันติดดีก็เลยดีดีตองหัวอยู่ตรงนั้นเนี่ยก็บาตาบ่โหแท้มาเลยดียามะลุเตเนี่ยนี่จ้ะผู้ตันติดดีบาตาบ่จวนอตริษันติดดาอยู่เลยเอ้อก็ดกองแม้สิเดดกองก็ดีจောက်แท้โห โอ้ซาซาให้เนี่ยปลุกจักพี่เปียไม่ได้ไหนบุกขามาด้้วยรอล่ะไอ้ตะกองแม้ด้้วยอ่ะว่ะโหรอดีๆนูดีๆไก่นี่อ่ะอู้จ้ะมาเอ้อจองปูพี่อ่ะมาดีกันนี่ขึ้นแล้วตะวะเลขวินนี่เลขตะทวินโหตีก็เราสิได้เลขวินนี่ดิ3เลขวินสิได้เอ้นน่ะมาตัว3 ไม่ใช่มีเนี่ยมีกวยก็ร้องดองเฉยบาชื่อเนี่ยตลอดตลอดนี่ก็ဖြစ်ပါတယ်ตลอดตลอดนี่มาผู้ดันติดๆဖြစ်တယ်จွန်းปิงกรูเนี่ยตะชาติดๆอ่ะဆိုလို့ရှင်ဆိုตีนี้เนี่ยอนิถาတွေပါတယ်บาจ้องตีตัวอ่ะเลยဆိုလို့ရှင်ဒီคุณซีโนเบกคอมพานีอ่ะปิลงแก่2เนี่ยก็ไมค์ฟอกพွဲแก่ได้ณีถาทุกมาเมียยีตัวฤยุ่ยပြီးတော့ติดเป็นเนี่ยเสร็จแล้วပြီးမရှင်နိုင်တော့ဘဲเนี่ยตีนี้เนี่ยပုံစံမျိုးတွေ
ဒီနေရာဆိုလို့ရှိရင်မြေကြီးမြေကြီးတွေလာတဲ့အောက်မှာဒီဖုံးသွားပြီးတော့လူမောက်ကိုစားရှာမြောက်ဖြစ်ပါတယ်ဒီနေရာမှာလေကွင်းတွေလည်းရှိတယ်ရာကွင်းတွေလည်းရှိတယ်လေတောင်တဲနေရာဆိုလို့ရှိရင်လည်းမြေကြီးအောက်မှာတစ်ခါလည်းရောက်သွားတာတွေ့ရပါတယ်တချို့နေရာမှာဆိုလို့ရှိရင်ဒီကနေ့ကျိုင်းကကြီးတွေဖြစ်ပြီးရေကန်တွေဖြစ်ကြနေတာတွေ့ရပါတယ် ကျောင်းကြီးရဲ့အခြေဖြစ်ပါတယ်။တောင်ပေါ်မှာလွန်ခဲ့တဲ့နှစ်လောက်ကတရုတ်နိုင်ငံစီလိုပတ်တော်မီယာအင်းနန်ဆာဖွေးရဲဆိုပြီးတော့တောင်ကျောပေါ်မှာသူတို့ဒီမိုင်းခွဲကြပါတယ်။မိုင်းခွဲတဲ့နေရာမှာလည်းတကယ်ကိုမှအရန်ကိုကိုရင်းနှီးရှာဖွေးတဲ့နီးစနစ်လားတခြားတထုတစ်ခုရှာဖွေးတဲ့နီးစနစ်လားဆိုတာမသိရတဲ့အနေအထားတစ်ခုနဲ့မိုင်းခွဲပါတယ်။အဲ့လိုမိုင်းခွဲပြီးသိပ္ပံကြခင်မှာပဲ
ကျွန်တော်တို့မောက်ပြီးတော့မောက်တဲ့နေရာမောက်တဲ့နောက်တခြားစီစီစောဖြစ်တဲ့နေရာစီစီစောဖြစ်ပြီးဆုံးဆုံးသွားတာတွေ့ရတယ်နောက်တစ်ခုကရေကန်တွေပါတွေဖြစ်လာတွေ့ရတယ်နောက်တစ်ခုကအခုချိန်ထိတောင်ကျောပေါ်မှာဒီမိုင်းခွဲတဲ့တန်ကြောင့်ပတ်ကြအနေနဲ့ရှိနေပြီးတော့ဒီနေ့မိုးကြီးတဲ့အခါမှာဒါတွေကလည်းဆက်ပြူလာနိုင်တယ်အခုလက်ရှိဒီကျွန်တော်နဲ့မျက်နှာချင်းနိုင်မှာတွေ့နေရတဲ့နေရာတွ
ဒီနေ့မိုးရာသီမှာလဲဒေတာနေသူတွေအနေနဲ့ဒီလိုဒုက္ခတွေကိုဆက်ပြီးကြုံတွေ့ရအောင်မဲခံစားအောင်မဲဆိုပြီးနေထားနေလဲဖြစ်နေတာတွေ့ရပါတယ်။ ที่ไข่เสียหมู่เล็งมาลีกูโนจังตุมียังปาลุโฮมองไม่มารีใส่ใส่ขางูเดนี่จะอยากดูปูยาบาวิงกูลิมันนี่จะยีมูลาลาลีไล่เขวารอมองนูทานี่จะต้องยานีปงยาดีสู้คู่ที่ไข่เสียหมู่